Facebook marketing call to action template and call to action template and Facebook marketing Facebook page call to action template and video channel Call to action button Suragaro, Dinama Bono, Dinalima Pony Repotoma, Erokiru page to Kugo window Abisurane, the page ma, the Epiao bottom label, no, and Aligo, Kiru Nia Valime, Uma Abiki, the Chapish Kupialim, no, Dilumiolibo, Dilumioli. Bottom name, no? Alo bottom name, yin yara, okira, call to action bottom no coware. Call to action bottom a day bigger, go pish go win la le dure, go a diga low sauce gene, kesago, don't abi yapchabare, uma, kiruga, kiru pish go win la dure go, kiru ye pish gani the same website go to abio zi with each anala, kiru she go phone calls each anala, messy pussy janala, damo, kiru she go, debop, in the up to cucubo, no? Giro Lose Jane in the after Kugugo, Giro Dimate, the Napia by Magiria Bishko, follow Lose Jana Labo. Ero Giruka, I bought only go blue tea, I'm listening, Giruga, Adak, Surinia, you Giru Nailame, maybe why swing, Dimadua, Lose Jane Yavano, Giru, Lose Jane Yare, Dimami, I shall yare. Ero Suggestion page in Naga, Uma Giru a pishka at the suyin, no, follow sorry bottom tade my pajam le suyin, Giruka pish at the major or follower nere, Edujam Logiru a dinner post digo lumiaga mamiao. Edujam Logiruka, Giru a push digo lumia sigo yab yomia mezi genesu no giru a follower diga tabiama. Damo ye giru at the child bottom ni pide, giru website go tabi or zi wezi genala, damo giru a video rego, no, you channing a video rego tabi or zi genala. Ramo yin, Giru Saya Bono, Wab go Dabio Saya Blossi Genala, Fosa Si Genala, Sadavin, Giru, Losi Gene Yarego, Gemma Telu Yawa, Uma Giga, follow Surya Bottom Hotel. Taso yin to Gatima Pianwabi, added follows Reha Pianwai, Taro Giruga, Admi Bania Genia, Dresam Pibare, Chalu Emi Mazaro, Dilumio Bono, Potonima, follow Subio Bonima Pibare. Ero Giruga, the follows Reportum of Malu Jimu, Yantin Esu Yare, Girua, added follows Reha, name it, being Girua. Adik bodoh suri ha, nih bang. Being Giru Pian Chini had the Google, Giru Tabio Bianu Yare Uma Girua, Giru Shu phone calls it in a swing, Giru a call now sorry bottom Bian Yu like me, being Giru a phone number, Tame, but not Dima, country go to him, Biwa Bisu Yi, Dima, phone number, Giru a phone number, Tame, being sick, Nila Bame, Tasuin, Drua, Giru Shigo, phone call Ame, Drua Bottom Yalima, call now so be your boa mapibare. Now we will Giru a website Shigo, Dwalis is in a damn website, Martin Hari, the PC you thought was it in a swing, Giru Attic. ตัวโซเรหาเนมเบิวาบิซูยิงกิรุกาช็อปออนเว็บไซต์โซเรหาเนมเอ้อทีเทมมากากิรุกาเว็บไซต์เกลิงก์โกเทียมาบาเอ้อไอ้โลลิงก์นี่เทียล่ะอลวยกูซงเทโลยายนี่เลียวเปียบิบาเมอุมากิรุกาเว็บไซต์ตะคูชิโอตั้วไลเมบ่เนาะเกเว็บไซต์ชิโอตั้วไลบาเมดาซอยินดาเกเว็บไซต์บาเอ้อเกเว็บไซต์เกลิงก์บ่เนาะดีเพจโกเท
through click နေတဲ့တိုင်းဒီ page ကို tan ရောက်သွားစေချင်တယ်ဆိုရင်ကိရောဒီအပေါ်ဘားတဲ့လေးမှာ link လေးပေါ်ပါတယ်အဲ့တော့ကဲရော website ဖြစ်တဲ့အတွက်ကြောင့်လို့ www.kyogosodem.com ဆိုပြီးပြောလိုက်တာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့တခြားကိရောတီးတန့် page ရှိလို့သွားခြင်းနေဆိုရင်လည်း IP page ရဲ့ link မျိုးယူခြင်းနေဆိုရင်ဒီအပေါ်ဟာလေးရှိရဲအဲ့ဒါအကုန်လုံးကို select ပေးလိုက်ပြီးရင်ကိရော copy name ပြီးတော့ဆိုရင်တော့ကိရော page ကဒီနေရာလေးမှာသွားပြီးတော့ page လုပ်လိုက်အဲ့ဆိုရင်ရသွားပါပြီအဲ့တော့ကိရောကဒီနားမှာ edit short on website ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်အဲ့တော့ edit short on website ဆိုရင်သူတို့ကအဲ့ button လေးကို click နေလိုက်တာနဲ့ k ရဲ့ဒီ website ဒီ site မျက်နှာပေါ့နော်ဒီ site မျက်နှာရှိကိုတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒါကိရောမလိုချင်ဆိုရင်ကိရော delete လုပ်လိုက်ရင် button လေးပေါ့ကိရောထည့်ထားသမျှ button ကပြတ်သွားလိမ့်မယ်ပြီးတော့မှကိရောအသစ်ပြန်ထည့်မယ်ကေ follow ဝဲထားလိုက်เนาะအဲ့ဒါပြီးွားပြီဆိုရင်ဒါ call to action ပြီးွားပြီဆိုရင်ကိရော tab တွေရှိကိုဆက်သွားပါမယ်အဲ့တော့ tabs ကကြတော့ဘယ်ဟာလဲဆိုရင်ဒါတွေပါအဲ့တော့ tab ကဘာကြောင့်ကိရောချိန်မှုလိုရလဲဆိုရင်ကိုယ့်ရဲ့ visitor နဲ့ guide ကြီးရဲ့ tab တွေကိုထားဖို့လိုအပ်ပါတယ် tab တွေကဥမာကိရောဟိုဒီလိုမျိုး website တစ်ခုရှိဝင်သွားရင် tab ကအကုန်လုံးတန်းပြီးတော့မပေါ့သူ့မှာ limitation ရှိရဲ့ဥမာဒီလို၅ခုပဲပေါ့မယ်ဒါနဲ့ကိုကတက်က၅ခုထပ်မကကိုကချားမှာပေါ့အဲ့တော့ကေရောကမိုးဆိုတဲ့ဟာကိုနှိပ်ပြီးတော့မှဒီကျန်းတဲ့ဟာတွေရွေးလို့ရအဲ့တော့အဓိကမြင်စေချင်တဲ့တက်ကိုကေရောကဒီအရှိမထားမယ်ဘာလို့ဆိုတော့သူတို့ကဟိုနော် user တွေပေါ့နော်ကေရောတွေဝင်ပြီးတော့ဒီကေရောရဲ့ဒီ page ကိုဝင်ပြီးတော့လဲလူတွေကဒီသူတို့ဒီ phone ကို scroll down လုပ်လိုက်တဲ့အခါကျရင်ကေရောဒီနားမှာတက်ထားထားတဲ့အစင်လိုက်အတိုင်းကိုမြင်ရမှာဥမာကြီးကဒါဟော home view က event ထားရတဲ့ကြောင့်မို့သူတို့ဒါကိုဒီကတော့ scroll down လုပ်လိုက်တဲ့ခါကျရင်ဒါ home view ကသူတို့က event ကိုမြင်ရမှာပြီးတော့မှ review လို့ photo လို့မြင်ရမှာပေါ့အဲ့တော့ကေရောကကေရောရဲ့ page ကဥမာ online shopping လုပ်တယ်ဆိုရင်ကေရောက home view ကနေဒီဘက်မှာထားရမှာဒီ shop button ဖြစ်ရမှာဘာလို့လဲဆိုတော့ short term မှာကေရောရဲ့ product တွေကိုထည့်ထားမှာအဲ့တော့ home ကိုကြည့်ပြီးရတယ် shop view ကနေကေရော review ပြီးွားတော့မှာကေရောရဲ့ဒီ product တွေရဲ့ video တွေ photo တွေထည့်ချင်တယ်ဆိုရင် video photo ဒါမှမဟုတ်ကေရောက group တွေထဲမှာဈေးရောက်နေဆိုရင် group ပေါ့အဲ့လိုမျိုးအစင်လိုက်စီထားခြင်းအပြင်သူတို့ကကိုအဓိကမြင်စေချင်တဲ့အရာကိုသူတို့ကအမြင်မြန်ဆန်ဆန်နဲ့မြင်သွားမယ်ပြီးတော့သူတို့အင်တာအမြင်မြန်ဆန်ဆန်လုပ်မှာပေါ့နော်အဲ့တော့ဥပမာအပြင်ဒါတခြား page ကိုကြည့်လို့ကြည့်လိုက်ပြန်ဒါဆိုသူဆိုကြီးတို့ပါအရင်မြင်ရလဲဆိုရင် home page about ပြီး photo video အဲ့လိုမျိုးဆိုရင်ဒါကြီးတို့ကသူ့ထဲဝင်လိုက်တယ်ဆိုတာနဲ့ဒီမှာ about ဒါကတော့ desktop version ဖြစ်နေလို့နော် phone version ဆိုရင်တော့တခုပဲမြင်ရမှာလေဒီဘေးကဟာလည်းမမြင်ရဘူးအဲ့တော့ဒီမှာပြီးွားရင်သူစင်းတဲ့အတိုင်းပဲအဲကြီးတို့ photo ပြီးွားပြီဆိုရင်သူစင်းတဲ့အတိုင်း video ဆိုပြီးတော့ရောက်သွားမှာပေါ့နော်အဲ့တော့ကြီးတို့ကဒီအဓိကဒီနားလေးကိုပြောင်းဖို့အတွက်ကအရေးကြီးတယ်။အဲ့တော့အဲ့ဒါလေးကိုဘယ်လိုပြောင်းမလဲ။ပြောင်းလို့ရတဲ့နေရာတွေကတော့အများကြီးပေါ့နော်။ဥပမာကေရောဒီမိုးနှိပ်လိုက်မယ်။ပြီးွားရဲ့ edit tab ဆိုတဲ့ဟာနှိပ်လိုက်မယ်။ဒါဆိုရင်ကေရောကဒီ template နဲ့ tab ဆိုတဲ့ကဏ္ဍကိုရောက်သွားမယ်။အဲ့လိုပဲကေရောကအဲ့လိုမပြောင်းမဲနဲ့ဒီ setting ဆိုတာရှိရပေါ့နော်။ကေရောဒီဘက်ဘေးကဒီ setting ဆိုတာရှိရဒီ setting ဆိုတဲ့ဟာကိုနှိပ်မယ်။ပြီးွားရဆိုရင်လေကေရောကဒီ template and tab ဆိုတာကိုနှိပ်လိုက်လေဒီ tab ကဏ္ဍကိုရောက်လာတာပဲ။နော်အဲ့တော့ကေရောဘယ်နာသွားပြီးတော့ပြောင်းပြောင်းရတယ်အဲ့တော့ကေရောက template and type ကိုစပြီးတော့ပြောင်းမယ်ပေါ့နော်အဲ့တော့လောလောဆယ်ကသူကကေရောဒါကေရောသုံးထားတဲ့ template ပုံစံဒီရဲ့ shopping ပုံစံကိုယူပြီးတော့သုံးထားတာတဲ့အဲ့တော့ကေရောကဒါဒီဟာကကြတော့သူပေးထားပြီးသားဥမာ shopping ဆိုရင်ဘလို့ဘလို့တွေပေါ်ပါပေါ်တာပို့ပြီးတော့အဆင်ပြေရပေါ့အဲဘာဆိုရင်ဘလို့ဘလို့ပေါ်ပါပေါ့အဲ့လိုခါမျိုးကေရောကသူ့ရဲ့ template ကိုယူသုံးတာဥမာကေရောက business ပေါ့ business ဆိုရင်သူက business အတွက်ပေးထားတဲ့ tab က home ပါမယ် group ပါမယ် job event review ဒီလိုပုံစံမျိုးလာမယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကေရောက service address ဆိုရင်သူက home လာမယ် service ပါလာမယ် review short offer ဒီလိုမျိုးလာမယ်ပေါ့အဲ့တော့ကေရောကအဲ့လိုမဟုတ်ဘဲနဲ့ video pic ဆိုရင်ဟုတ်လားမယ်ဒီ live stream နေလွှင့်တာလာမယ်ပြီးတော့ video လာမယ် group လာမယ် event လာမယ်ပေါ့ဒါဆိုရင်ကေရောကဒီလိုဟာမျိုးကေရောယူသုံးချင်နေဆိုရင် apply template ဆိုပြီးတော့ကေရောသုံးလိုက်လို့ရတယ်ဒါတော့ကေရောဘယ်လိုထားရမလဲဆိုတော့ idea မရှိဘူးဆိုရင်သူ့ရဲ့ template ကိုယူသုံးလိုက်လို့ရပါတယ်ဒါပေမဲ့အဲ့ဒါကလည်းတိတ်ပြောအဆင်မပြေဘူးကေဆိုရင်တော့ဟိုဒီကိုယ့်ဘာကိုယ်ပဲဒီ template တွေကိုပြောင်းရတာပို့ပြီးတော့ကြိုက်တယ်အဲ့တော့ကေရောကဒီဒါတော့ standard ကတော့ပုံမှန်အားဖြင့်တော့ဒီ template ကိုကေရောပေးထားတာပေါ့အဲ့တော့ကေရောကအဓိကတော့ကိုယ့်ရဲ့ template ကိုကိုယ်ကြိုက်တဲ့ပုံစံအတိုင်းထားတာပို့ပြီးတော့အဆင်ပြေတဲ့အဲ့တော့ဂီကဒီအောက်ကိုသွားမယ်နော်ဒီ template ကြီးကိုယူမသုံးဘူးဒီ tab နေရာမှာကိုယ့်ဘက်ကိုချိန်မယ်နော်ကိုယ့်ဘက်ကိုချိန်မယ်ဆိုရင်ကေရောကဒီ tab ဆိုတဲ့နေရာကိုသွားမယ်ပြီးွားရင်ဒီ button လေး on ထားတဲ့ဟာတွေကပေါ်နေမှာပေါ့တကယ်လို့များဂီကဒီ button ကိုဒီလိုပိတ်လိုက်မယ်ဆိုရင်
Okay, cool. So, you know, Facebook page kuma, template and tab in a call to action button ego, manga on volume niha tamle, the template and tab in a call to action button ega, Facebook marketing and travelumio, jibales on a pata bio, tito tabidum yale mare, gay another video li maro, gay a Facebook post it, a go, yabi dama pibare, ero gay channel ego, like and scribe nota di edu ishi as we lay, like and scribe nota di dama, no? A good video li never tabi all these in a tau yare meets and megon ishi as we lay, video li a coma li map of yabi gelu yare, tissue bita to alo. 2 ways to do money.